အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့ပထမဘာဘိုးဘောင်ရဲ့ဝါကိုလုံးကာရာပဲဖြစ်ပါတယ်ခင်ဗျာခဲတောင်းနာမိတာတဲ့ကျွန်တော်မိတ်ဆွေညီငယ်များအတွက်အမြောက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာစီဝါရေးစင်မပြေဘူးလားဝါကိုလုံးကာရာရွတ်မယ်ငွေကြီးခက်ခဲနေလားဝါကိုလုံးကာရာရွတ်မယ်အလုတ်ကန်နေစင်မပြေဘူးလားဝါကိုလုံးကာရာရွတ်မယ်အဲ့တော့တိုက်ခိုက်နေများနေလားရန်သူတွေများနေလားကံမကောင်းဖြစ်နေလားကျွန်တော်တို့တွေဝါကိုလုံးကာရာကိုရွတ်လို့ရပါတယ်မြကျွန်တော်တို့တွေကိုရဲ့ဆိုင်နေအရှိအပဝတ်တက်တက်မှာကိုရဲ့မြက်မြက်တဲ့မှာမြေပြူကလေးလေးနဲ့ဝဆိုပြီးတော့ရေးလိုက်မယ်ဝဆိုပြီးဝတလုံးရေးလိုက်မယ်ဝကုလုံးကာရာကိုကိုးကောက်ရမယ်ဝရဗုဒ္ဓောဝရဓမ္မောဝရတန်ကောဝရိတရောဝရစီတောဝရန္တီတုဝရဟိမေဝရံဝရံဝရဗုဒ္ဓောဝရစီဝရဓမ္မောဝရတန်ကောဝရိတရောဝရစီတောဝရန္တီတုဝရဟိမေဝရံဝရံဝရဗုဒ္ဓောဝရဓမ္မောဝရတန်ကောဝရိတရောဝရစေတောဝရန္တီတုဝရဟိမေဝရံဝရံဆိုပြီးမိတ်ဆွေများတော့ကိုးကောက်ပြအောင်ရွတ်လိုက်ပါအဲ့ဒီနေ့တနေ့တာလုံးမှာအနည်းကိမဲ့စီဝတ်တက်မဲ့လက်ရွှင်မဲ့နေတိုင်းရွတ်နေတိုင်းထူးခြားပါလေဗျအဲ့တော့ကျွန်တော်တို့တွေအရေးတွေကြုံတဲ့အခါမျိုးမှာသွားရမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အင်ကြီးမှာပဲဖြစ်ဖြစ်နှစ်ဖူးမှာဖြစ်ဖြစ်ကြောမှာပဲဖြစ်ဖြစ်ဝဆိုတဲ့ဝဝလုံးလေးကိုအဝိုင်းဝိုင်းလေးဝိုင်းလိုက်မယ်ဝိုင်းပြီးတော့ဒီကားတော့ကိုယ့်ကိုယ်ရွတ်သွားမယ်အဲ့ဒီလန်တလန်လုံးမှာကြည်ဒီကွင်းတယ်အန်ဒီဒီရှင်းတယ်ပြောသည်များဆိုများသည်အောင်မယ်အဲ့တော့ရန်သူကွင်းပေးရှင်းတိုက်ခိုက်တဲ့ကင်းတယ်စီပေါ့ဆိုလက်လက်ပဲလေးလည်းအဆင်ပြေတဲ့ဝကုလုံးခါရာပဲဖြစ်ပါတယ်ဗျမိတ်ဆွေများယုံကြည်စားရုပ်ဖွဲ့ပေါ်များနိုင်ပါတယ်တောင်းနာမေတ္တာညီငယ်များအတွက်အမြောက်ပေးခြင်းပဲဖြစ်ပါလေခင်ဗျာကျေးဇူးနာရှင်မင်းနဲ့မေဆွေအောင်လုံးလည်းအထူးပဲကျေးဇူးတင်ပါတယ်မေဆွေမရုပ်ပေါ်ပေါ်မြောက်လို့ဆိုကာရမန်တမြတ်ရှိတဲ့ရင်ကျွန်တော်ခေါမောင်မှာရေခဲမိခဲတောင်းခဲ့လို့ရပါသေးတယ်ဗျကျွန်တော်ချက်ချင်းပဲပြန်လည်းမြောက်ပေးပါတယ်ကျေးဇူးနာရှင်မင်းနဲ့ကျွန်တော်မေဆွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ဗျမေဆွေအောင်လုံးပဲ NK ပေးရှင်တိုက်ခိုက်တည်ကင်းကြပါစေအစီအပါဥစ္စာလက်လက်များတိုးပွားပြီးလူတန်းနိုင်ကြပါစေဗျာ